มิงลาบะครับเนี่ยဒီကနေ့ဤလမ်းပေါ်ကပါတီများစီစဉ်มาတော့မောညီညွေးပါတီနဲ့မိတ်ဆက်တင်ပြပေးมาဖြစ်ပါတယ်ဂျာမင်လာပါဗျာမင်္ဂလာပါခင်ဗျာမောညီညွေးပါတီကကျွန်တော်တို့ဂျာမင်တိထားတာတော့မောပါတီ၃ခုပေါင်းပြီးတိထားထားတာပေါ့လေအဲအကြောင်းလေးရှင်းပြပြပါဗျာမောညီညွေးပါတီကပြောမယ်ဆိုလို့ရှိရင်ဒီအဲဆုလေးစုနဲ့ဟိုပူးပေါင်းပြီးတော့ဖွဲ့စည်းထားတဲ့ပါတီပေါ့လေဟိုတစ်ချက်က ကျွန်တော်တို့အရင်နှစ်ပါတီရှိခဲ့တဲ့နိုင်ငံရေးပါတီတစ်ပါတီအောင်းရဲ့နှစ်ပါတီရဲ့နောက်ဒီနှစ်ပါတီပြင်ပမှာရှိနေတဲ့နိုင်ငံရေးအင်အားစုတွေရှိတယ်အဲ့ဒီစုဖွဲ့တစ်ခုရဲ့နောက်တခါဒီအရေးရင်ကဒီအရက်ဖွဲ့အဖွဲ့စည်းမှာပါဝင်လှုပ်ရှားခဲ့တဲ့ပုဂ္ဂိုလ်တွေဒီအကြောင်းကြောင်းနိုင်ငံရေးမှာမပါဝင်ခဲ့သေးတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီရက်ဖွဲ့ ဖွဲ့စည်းကောင်းဆောင်တည်ဆူပေါင်းထားတဲ့အစုဖွဲ့တစ်ဖွဲ့ပေါ့လေအားလုံးအစုဖွဲ့၄ဖွဲ့နဲ့ကျွန်တော်တို့ပေါင်းစည်းထားတဲ့ပါတီတစ်ခုဖြစ်တယ်လို့ပြောလို့ရတာဟုတ်ကဲ့ဘာလို့ပေါင်းလိုက်ရတာလဲဗျပေါင်းစည်းရတဲ့အဓိကအကြောင်းရင်းကကျွန်တော်တို့ဒီမွန်ပြည်သူနဲ့မွန်တန်ဃာတော်တွေရဲ့ဒီပြင်ပြတဲ့ဆန္ဒအရာပေါ့လေ ဒီကျွန်တော်တို့မွန်ပြည်သူနဲ့မွန်တန်ဃာတွေကတော့တစ်ချက်ကပြီးခဲ့တဲ့2015ရွေးကောက်ပွဲအတွေ့အကြုံကဒီမွန်တပါတီခွဲနယ်တို့ရွေးကောက်ပွဲမှာဟိုရှုံးနိမ့်ခဲ့တယ်ဒါတို့ရဲ့တုံးသက်ချက်ပေါ့နော်နောက်တစ်ခုကကျွန်တော်တို့မွန်မျိုးသားတွေလူလားနေတဲ့ဒီဒန်လူရင်းရဲ့ကိုပိုင်တပ်တန်းခွေကိုအာမခံတဲ့ဖက်ဒရယ်ပြည်တော်စုကိုတည်ဆောက်ဖို့ဆိုတာဒီ မွန်တိုင်းနာတဲ့မှာတခုတည်းတော့နိုင်ငံရေးပါတီကိုပဲသူတို့ကလိုလားတယ်အဲ့ဒါကြောင့်မို့ဒီကျွန်တော်တို့နိုင်ငံရေးပါတီတွေဆိုတာကဒီပြည်သူနဲ့တန်ဃာတော်တွေရဲ့ဆန္ဒကိုအလေးနဲ့ထားပြီးတော့ပေါင်းစည်းဖြစ်သွားကြတာပေါ့အဲ့တော့ပါတီတွေပေါင်းပြီးတော့တပါတီတည်းလှုပ်တော့ပါတီရဲ့မူဝါဒတွေပါတီအပြောင်းလဲရှိတာပါတီရဲ့မူဝါဒတွေပြောပြပြီးပါဗျာဒီ ရေမွန်နှစ်ပါတီရှိခဲ့တော့ကဒီသူ့အခြေအနေနဲ့သူအခင်းအကျင်းနဲ့သူဟိုပေါ်ပေါက်လာတဲ့ပါတီတွေလေအဲသူ့အချိန်ကလည်းသူပေါ်ပေါက်လာခဲ့တယ်သို့တော်လည်းပဲအရင်ကရှိခဲ့တဲ့နှစ်ပါတီကလည်းဘယ်လိုဆိုရင်တော့ဂူဘာရာပိုင်းဆိုင်ရာတွေကဟိုတသက်တည်းကြရတယ်လို့ပြောလို့ရတယ်အဲတသက်တည်းကြရတယ်ပြောလို့ရတဲ့အတွက် ဒီနေ့လည်းပေါင်းလိုက်တဲ့အခါကျတော့ဆိုတော့ဒီအရေးရပြူညီတဲ့တပါတီရဲ့မူဝါဒအတိုင်းကိုပဲကျွန်တော်တို့ပါတီတည့်ရဲ့မူဝါဒဖြစ်တဲ့လက်ခံသွားတာပေါ့ဟုတ်ကဲ့ပါတီဒီကထားပြီးတော့ချမှတ်ထားလေဗျကျွန်တော်တို့ပါတီရဲ့မူဝါဒကတော့အဓိကနိုင်ငံရေးမူဝါဒမှာကဒီခုနှစ်ချက်ရှိတယ်ပေါ့ဆရာကြီးဟိုတစ်ချက်ကကျွန်တော်တို့ ဒီတနင်္ဂနွေနေ့တိုင်းတာပြည်သွေးစစ်ရစဲပြီးတော့ပြည်သွေးငင်းချမ်းရေးကိုတည်ဆောက်မယ်အဲဒီကနေ့တစ်စစ်ဒီဒန်ဒီရဲ့ကိုပိုင်တပ်ထောင်ခွေကိုအာမခံတဲ့ဖယ်ရယ်ပြည်တော်စုကိုတည်ဆောက်ဖို့ဆိုတာတစ်ချက်ရှိတယ်နောက်တစ်ချက်ကပါတီစုံဒီမိုကရေစီစနစ်အခြေတည်ခိုင်မာလာပြီးတော့အဲဒီကနေ့တစ်စစ်ဒီလောကပါဠတရားနဲ့ပြည့်စုံတဲ့ဒီမိုကရေစီနိုင်ငံတော်ကိုတည်ဆောက်ဖို့ဆိုတာ ချက်ပါတယ်အဲ့တော့ဆရာတို့မွန်ညီညွတ်ရေးပါတီကဒီပြည်တွင်းငြိမ်းချမ်းရေးကိုဘာလို့ဦးစားပေးပြီးချမှတ်ထားတာလဲဆရာအဲ့တော့ကျွန်တော်တို့ဒီလက်ရှိနှစ်80ကျော်ပြည်တွင်းစစ်ရဲ့အကျိုးဆက်ကြောင့်ကျွန်တော်တို့တတိုင်းတပြည်လုံးတိုင်းဒေသပြည်သူတရက်လုံးဟိုအတိတ်ဒုက္ခရောက်နေကြတာအားလုံးအသိပဲဖြစ်တယ်ဒီပြည်တွင်းစစ်ကြောင့်ကျွန်တော်တို့နိုင်ငံကလည်း တပတ်အစည်းအဝေးလုပ်နိုင်ငံအစီအစဉ်ကိုကြားရောက်သွားတယ်။တော့ကျွန်တော်တို့နိုင်ငံရှိမဲ့မှာရှိတဲ့တိုင်းဒေသပြည်သူတရက်လုံးကလည်းဒူနေမှုအစည်းအဝေးနဲ့ကြနေတာဒါအားလုံးရဲ့အမြင်ပေါ့လေ။အဲ့တော့ဒီပြည်တွင်းစစ်ကြောင့်ဆက်ဆက်ရရနောက်ကျနေတဲ့နိုင်ငံတစ်ခုကဒီ ဖို့ခင်ဗျဖို့ပြိုးတိုးတက်တဲ့နိုင်ငံတစ်ခုတည်ဆောက်နိုင်ဖို့ဆိုတာဒီစစ်ကိုမဖြစ်မနေကျွန်တော်တို့
ရစေဖို့လိုတယ်ဟောဒီပြည်ရင်းစုကိုရစေနိုင်ဖို့ဆိုတာကတခုတီးတော့နီလန်ကတော့ဒီကျွန်တော်တို့တိုင်းသားလူမျိုးပေါင်းစုံနေထိုင်တဲ့နိုင်ငံမှာဒီတန်လူရင်းနဲ့ကိုယ်ပိုင်ပြထမ်းဖွေအာမခံနဲ့ခွဲရပြီးတော်စုကိုတည်ဆောက်သွားဖို့ဒီနည်းတည်းပဲရှိတယ်အဲ့တော့ကျွန်တော်တို့ကဒီတိုင်းသားအလို့စုစီလို့ညွညွရေးအတွက်တော်တော့ကောင်းဟိုခင်မီတိုးတက်တဲ့နိုင်ငံတစ်ခုဖြစ် ဒီဆောက်နိုင်ဖို့အတွက်ကဒီပြည်တွင်းစစ်ကမပြတ်မနေရစေဖို့လိုအပ်တယ်ထင်လို့ကျွန်တော်တို့ကဒါကိုမူဝါဒတရားနေနဲ့ကျွန်တော်တို့ချမှတ်ထားခြင်းဖြစ်ပါတယ်အခုဒီတော်မူရွေးကောက်ပွဲပေါ်မှာရှင်ကဒီ2020ဖေဖော်ဝါရီကောက်ပွဲကိုတို့မူလခံမှန်းထားတဲ့တိုင်းပေါ်တော့ကျင်းပမယ်ဆိုပြီးကြေညာလိုက်တော့ဆရာတို့ပါတီတွေအနေနဲ့ဒီနှစ်ထဲမှာရွေးကောက်ပွဲကျင်းပမယ်ဆိုလို့ရှင်ဆရာတို့ပ
ဒီဒီရုပ်ကွယ်ကျင်းပမဲ့အချိန်မှာဒီကျွန်တော်တို့လက်ရှိရင်ဆိုင်နေတဲ့ကိုဗစ်-19ရောဂါကထိန်းချုပ်နိုင်တဲ့အနေအထားကိုရောက်သွားမယ်ဆိုလို့ရှိရင်တော့ဒါကဟိုအားလုံးကစီမီပြီးကျင်းပနိုင်မယ်ဖြစ်တယ်။အရင်ရင်ဟိုဒီလိုစုကွန်ရှင်ရဲ့ရုပ်ကွယ်ဆိုင်ရာလုပ်ငန်းလမ်းညွှန်အတိုင်းကျင်းပနိုင်လိမ့်မယ်ပေါ့ဒါက COVID-19ထိန်းချုပ်နိုင်တဲ့အခြေအနေဖြစ်ခဲ့ရေပေါ့နောက်တစ်ဖက်ကအကယ်၍ရွေးကောက်ပွဲကျင်းပအနေအချိန်မှာ COVID-19ရောဂါကိုထိန်းချုပ်နိုင်တဲ့အနေအထားမရှိဘူးဆိုလို့ရှိရင်ကွန်မရှင်ကလည်းရွေးကောက်ပွဲကိုမဖြစ်မနေကျင်းပမယ်ဆိုလို့ရှိရင်ဒီနိုင်ငံရေးပါတီတွေဟိုလိုက်နာရမယ်မဲဆွယ်စည်းရုံးရေးဆိုင်ရာလုပ်ထုံးလုပ်နည်းတွေ လုပ်ငန်းလမ်းညွှန်တွေကိုကွန်ရှင်နေတဲ့အခုကတည်းကစဉ်းစားချက်မှတ်ထားပြီးတော့နိုင်ငံရေးပါတီတွေကိုအတိပေးဖို့လိုတယ်အဲ့တော့ကျွန်တော်တို့ကဒါတွေကိုကြိုတင်တိထားမှတ်တာလဲကျွန်တော်တို့ကဘာတွေပြင်ဆင်ရမလဲဆိုတာကျွန်တော်တို့ကစနိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကဟိုယောဂချင်းတွေကိုထိန်းချုပ်နိုင်တဲ့အနေအထားရေ မထိန်းချုပ်နိုင်တဲ့အနေအထားတစ်ခုရှိတယ်။ဒီအနေအထားတစ်ခုစလုံးအတွက်ကိုအခုကတည်းကပြည်သူရွေးကောက်ပွဲကွန်ဖရင့်တွေနဲ့လုပ်ငန်းလမ်းညွှန်တွေမဲဆွယ်ရမယ်ကိလုပ်ငန်းလမ်းညွှန်တွေအခုကတည်းကပြင်ဆင်ထားဖို့လိုတယ်။ပြင်ဆင်ထားပြီးတာနဲ့ဟိုနိုင်ငံရေးပါတီကိုအတိပေးဖို့လိုတယ်။ဒီခြေနေအတွက်ပေါ့နော်။ဆရာတို့ပါတီအနေနဲ့ဟောဘယ်လိုတွေပြင်ဆင်ထားတာရှိလဲဗျ။ကျွန်တော်တို
ကိုယ်စေလောင်းရွေးချယ်တဲ့စံနှုန်းတွေကိုယ်စေလောင်းရွေးချယ်တဲ့အဖွဲ့ကိုကျွန်တော်တို့ကဒါကိုအစင်းတဲ့ပြင်ဆင်ထားပြီးပြီးတို့တော့ဒီကိုယ်စေလောင်းရွေးချယ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ခုနကျွန်တော်ပြောသလိုဒီပြည်သူ့ကော်မရှင်ကတရားဝင်ထုတ်ပြန်ချက်ထုတ်နိုင်မှသာလဲကျွန်တော်တို့အလုပ်စလို့ရပါတော့ အဲ့တော့အဲ့တရားဝင်ဟိုလောက်နိုင်ဖို့အတွက်ကကျွန်တော်တို့လောလောဆယ်ကတော့ပြင်ဆင်ထားမှုကတော့ပြင်ဆင်ထားပြီးပြီအဲ့တော့ဘယ်ချိန်မှာလောက်ရမလဲဆိုတာအဲ့ကော်မရှင်ရဲ့ထုတ်ပြန်ချက်ပေါ်မှာပဲကျွန်တော်တို့ဟိုကြည့်ရအောင်ပါဘောโอเคဆရာတို့မွန်ကြီးညွေပါတီကမွန်ပြည်နယ်တစ်ခုမှာပဲဝင်ပြိုင်ပါလားဒါမှမဟုတ်တနင်္ဂနွေနေ့တိုင်းတာလည်းဝင်ပြိုင်ပါလားခင်ဗျကျွန်တော်တို့ဒီမှ
Kayin Bina Ma Si Si Da Lao Si Da Lao Do Ma Na Ba Da Kayin Ma Su Wa Do Si Kayin Ba Di Di Si Da Li Si Da Lu Hi Na Mi Sa Da Lu Sa Da Da Lao Kayin Ma Da Kayin Ba Di Di Si Da Do Do Di Mon Lu Mio Mi A Su Ni Thai Ne Me San Na Ne Di Le Ezilo Moni Miazo Miazo Nere Mesana Nerea Domeso in Dottor Padia Lala Kauna Nia di Pitta, Eri Nia di Vodetonora, come Pimini Wimbiago, Chinese. Pompi de Bati, Tinchu Tari Nemi Rimao, Divijay Riga Wema, Riga Wetchipa Nemla, Blumia.
เออถ้าพี่ก็ได้ณท่องตะเซณท่องสังฆายุคก็ป่วยรู้ว่าไอ้ญาติมันไม่จิ้มป่ะไหนแค่บ่เนาะอะแล้วจิตติดาก็อีบดุเท่งชอบหมู่ออกมาชื่อได้ปิดูมะซูอีสันน่ะเมเมเมเปปุญาบ่อ่ะอี้จีเลยตรุเนี่ยอะคุณลาบ่รู้เหรอบ่แต่ว่าดีกิสสมา ไอ้เช่นชุดนี้มีมาชื่อได้ปิดูเนี่ยไม่ไปไหนก็ชื่อพูดตัวอ่ะตัดสายอ่ะโหแล้วนักไก่ภพซีเนี่ยบ่สังฆะอปอมาไปหมู่ดีเลยตัดสายอสุยะมาไปหมู่ดีเลยเออเจ้าเราก็ผิดเสียจริงน่ะก็ไอ้เนี่ยปิดูดีเลยเราไม่ไปไหนก็ยะเสียจริงเลยเอ้อล่ะวะเลยตัดสายอ่ะแล้วนักไก่ภพซีเนี่ยก็เลยอเลเนี่ย ชินซาเบ้พูดเลยเราต้องยอมละเราเป็นเราต้องมาพามาลูกชิ้นเราไปงานเราต้องที่อยู่ได้ปีเดียวมาวิจารณ์โอ้ยนี่วิปารีไปงานนี่ปีเดียวปารีอุทกันเนี่ยเป็นสนาชินีอุปนอะมีอะไรเจ้าลูกชิบาเลยเจ้าโมไต่นาดีกาเราสุยาเนสเซกุเราพัฒนาเขียนเนาะยี่กันอยู่อุสานเนี่ยสุยาเลทเทย์เราก็เจ้าเรา โน้ตติมุกซีพูดจะอุ้ยสาวเนี่ยสุยาเล็ตเต้ตัวเราปีดูเรียไต่นาดีกาที่สุยาเนี่ยเสกุตัวเราชัดตั้งเขยิบตัวเราที่สุยาเนี่ยเสกุยาดาวดึงงานสายอยู่ปีโดลาเมย์อยู่กับเวม่าที่เมื่อสารสิบปีดูเนี่ยที่ซึ่งซึ่งซาซาตัวเขาปีโด ก็มีดาปาร์ตี้กูไปมาด้านเลยกูยังเสียยี่ตัวกูยังกูสเลยเสียมันกูสเลยกูยาสีไหนมาพิเศษตัวดีแล้วแม่ยุคก็เปลี่ยนมาพี่แกเลยตัวจริงกูแต่งงานสายอยู่ด้วยเป็นปาร์ตี้กูไม่เป็นที่เดียวสุดละกันมุกิดูเลยเล่นเนื้อทาบีซึ่งจะไปจับกูแต่ต้องเชื่อมา